โอเคนุริยาเลวมิงหลามาทีนี้ဝင်လာແລ້ວມື້ຍ້ Ai ອ່າລົງເບາະເນາະເຈົ້າດີກະນີ້ຕະດິນອ່າເນາະລູກດ້ານລູກໃນເຮົາເຈົ້າຈີ້ໃສຈင်းມາໄດ້ວ່າຈောက်ແລ້ວສູ່ເຮົາຕະດິນກາງຍີ້ຕະຄູເພດລະໂອຕະດິນຊູ້ຍີ້ແລ້ວຕະຄູແລ້ວເຈົ້າເຮົາຈາໄດ້ຍາວ່າແລ້ວສູ່ເຈົ້າເຮົາດີດີຖ້າຍແນງງາມາເບາະເນາະອີ່ຫນີ້ແລ້ວດູດາຕາກેນຫນ້າຊາລະເຈົ້າເຮົາຖ້າຍແນງງາສູ່ລະເຈົ້າເຮົາດຸຣິຍ နော်လွေးကူရခါကြတော့မနေ့ဖြန်သွားတပက်ခါပြန်လာလို့လည်းရတာပေါ့เนาะယင်းတော့อ่ะဆိုလို့ရှိရင်အခုကကြာတော့ဗါတော့ကျွန်တော်တို့ဒီဘိုင်းရပုံနေပတ်သက်ပြီးတော့ကုစက်ယောဂာရင်းနဲ့ပတ်သက်ပြီးတော့ဟာအခက်ခဲကြီးရတော့တော်တော်များများလေးကိုကြုံတွေ့နေရတာပေါ့เนาะအခုဆိုရင်ကျွန်တော်တို့စက်ချောင်းအရင်ဒီ3လပိုင်းအနေနဲ့စပြီးတော့ရေးဘော်တွေပေါ့เนาะဒီနောက်ပိုင်းတွေစပြီးတော့ရေးဘော်ကြီးညာချက်တွေနေတဲ့သူညာမထွက်ရကာဖျိုးတို့เนาะအဲ့အဲ့လိုမျိုးတွေဒီအဲသူတို့ဒီဟိုထုတ်ပြန်လာတာကိုတွေ့ရတာပေါ့เนาะအခုတော့ဟိုညာမထွက်ရကာဖျိုးတွေဘာတွေကတော့ချုပ်သိမ်းလိုက်ပြီမြဲအေးဘော်ဟိုဥပဒေရတာသူ အဲတည <ELL> uh, ်ရ <Esta> င်ကောင်းကိုကျွန်တော်နောက်မှထားရမယ်နော်တည်ရင်ဆိုးကိုကျွန်တော်အရင်ပြောမှာဖြစ်ပါတယ်တည်ရင်ဆိုးကဘာလဲဆိုတော့ကျွန်တော်တို့ထိုင်တဲ့ကံမှာဟိုအခုဆိုရင်ရက်ပေါင်း40ကျော်ကျော်ပါတော့ကိုဗစ်19ယောဂါကုသခံရတဲ့လူတွေပတ်သက်ပြီးတော့မတွေ့ရတာပေါ့နော်ထိုင်ထိုင်တဲ့ကံအတွင်းမှာပေါ့နော်အချိန်นี่တို့လေးကောင်းကောင်းလေးဖြစ်လာတဲ့အချိန်ခါမှာတကယ်မှာပဲကျွန်တော်တို့72ရက်နေတော့မှာပေါ့နော်အိမ်မွေးဇိုဝီတခုလိုလည်းပြောလို့ရပါတယ်ဘာလဲဆိုတော့ကျွန်တော်တို့ကိုဗစ်19ပေါ့နော်နိုင်ငံကြီးကနေဝင်လာတဲ့နော်အရင်နိုင်ငံကနေဝင်လာတဲ့စစ်သားတွေတချို့ကနေပြီးတော့တစုံအဲတစုံတဦးတယောက်ကနေပြီးတော့ နော်ယောဂာကုဆက်ခံရရဲဆိုတာကိုလွန်ကနေဆက်၂ရက်နေတုန်းကသိလဲရရဲနောက်ပိုင်းအင်မနန်းမှာကျွန်တော်တို့ထိုင်နေ Gamma မှာဆိုနေတော်တော်လေးကိုတုတ်လှုပ်သွားခဲ့ရတာဗောဗျာနော်ဟုတ်ကဲ့တော်တော်လေးကိုတုတ်လှုပ်သွားခဲ့ရတယ်။ဘာကြောင့်လဲဆိုတော့အခြေအနေဒီလုံးဝကိုကောင်းလာတဖြည်းဖြည်းချင်းတဖြည်းဖြည်းချင်းကောင်းလာခါနီးခက်ခါနီးကြမှာအခုကြမှာတစ်ခါပြန်လဲပြီးတော့ပူပင်တော့ကလီဖြစ်နေရတာဗော။အဓိကကြာတာကတော့ဘာလဲဆိုတော့ကျွန်တော်တို့အခုဒီအာဒီကျွန်တော်တို့ချုံပလီမှာဗောနော်ချုံပလီအာ sorry ဗျာကျွန်တော်ဒီဟိုနေဘက်မှာဗောနော်တို့ဒီရောင်းဘက်မှာနော်အဲ့ဘက်မှာသလိုရှိရင် အခုဆိုရင်တချို့လစာနေကြောင်းနဲ့တို့ပြေးလိုက်ပါပြီကလေးလေးတွေယောကကုဆတ်မှာကြောက်လို့ပေါ့နော်။မာကြောင့်လဲဆိုတော့အလုပ်သမားအမျိုးကြီးနားလေလွေအောင်သဘောပေါက်လွေအောင်ကြောပြရအောင်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီထိုင်းနိုင်ငံနေဘောနော်ဝင်လာတဲ့နေ့ကတော့ကျွန်တော်တို့ကိုယ့်ရဲ့နေလောက်ကနေပြီးတော့ဝင်လာကြတာပေါ့နော်။ဟိုကိုယ့်ရဲ့ရှေ့ရဲ့ကိုယ့်ရဲ့ပေါ့နော်။အဲ့အဲ့ဒီခရီးနေပြီးတော့ဒီထိုင်းနိုင်ငံကိုဝင်လာတယ်။အေဂျစ်စစ်သားတွေချို့နေတန်တမာကြီးရဲ့လူဒီအားလုံးစုစုပေါင်း30နဲ့တက်ရောက်ထဲမှာပေါ့နော်။ဟုတ်ကဲ့ဥတ္တပ္ပါဠိရင်စိတ်မဟုတ်ဆင်းပြီးတော့ဥတ္တပ္ပါဠိရင်စ ဟိုတယ်တွေမှာဗောနော်အဲ့မှာဟိုတယ်တွေကတော့တကယ်တမ်းသူတို့ကရက်ဒစ်စခန်းတို့ပုံစံမျိုးတွေဓာတ်ပြီးတော့အမှားဓာတ်ရဲ့ချိန်ခါမှာဖြစ်ပုံကအဲ့အီဂျစ်စတာတွေကနေပြီးတော့တချို့တယောက်ကနေပြီးတော့သွားပြီးတော့ခိုးပြီးတော့ထွက်လာတယ်ကြာခိုးပြီးထွက်လာပြီးတော့ကျွန်တော်ကုန်တိုက်တွေကိုသွားကြာတာမျိုးတွေရှိတယ်ပြီးတော့လွန်ခဲ့တဲ့9ရက်နေ့တဝက်တခါနေချင်းမြန်တရုတ်နိုင်ငံကိုသွားတယ်ပြီးတော့ပြန်လာပြီးတော့အဲ့ဒီရောက်မှာရှိတဲ့ဟိုတယ်မှာပြန်လာအဲ့တယ်ဒီတော့ ဒီလိုဒီအီဂျစ်စစ်တပ်ကလည်းပဲသူတို့ဒီကြမကြီးဝင်ကြီးဌာနကနေပြီးတော့လက်သွားရောက်ပြီးတော့ဒီရောဂါနဲ့ပတ်သက်ပြီးတော့စစ်ဆီးဖို့ဆိုပြီးတော့သွားရောက်ပြီးတော့လက်တွေ့မှုခေါ်တဲ့အခါမှာလက်တွေ့မှုသွားတောင်းတဲ့အခါမှာလည်းသူကငင်းပယ်တယ်ဗျနောက်ဆုံးဘလို့အခြေအနေတိကျောက်သွားလဲဆိုတော့ကျွန်တော်တန်ယုံကိုပေါ့နော်အီဂျစ်တန်ယုံကိုဖုံးဆက်ပြီးတော့မှအဲ့မှာသွားရောက်ပြီးတော့ကြမကြီးစစ်ဆီးဖို့တွေ့ဆိုပြီးတော့အခါထမှပြီးတော့ဟိုဘလို့ပြောမလဲလုဆောင်ခဲ့ရတာပေါ့နော်ဒီတော့ကထိုင်းနိုင်ငံမှာကတော့ဘာဖြစ်လို့ဒီလူတွေကထိုင်းနိုင်ငံထဲဝင်လာလို့ရနေတာလဲဘာဖြစ်လို့သွားလို့ရနေတယ်လဲဆိုတော့အခါကျတော့ရေးပေါ်ထုတ်ပြန်ချက်ကြီးညာချက်တွေထဲမှာဘလို့လူမျိုးတွေက ตวาลหลุยาเดเลยဆိုတော့တန်တမာရေးရလူတွေလည်းတွာလာလုရတယ်ဆ ਿਆ ဝန်เนาะဒီယောကကကွက်တက်ချက်ရေးနပတ်သက်ပြီးတော့ဟိုဘယ်လိုပြောမလဲဆောက်အလောက်ဆောင်နေတဲ့ဆ ਿਆ ဝန်ဆ ਿਆ မာကြီးနေပြီးတော့ตวาลาဘိုင်กวยရှိတယ်နောက်ပြီးတော့ซียงเอ่ออ่าပြောရမယ်ဆိုလို့ရှိရင်ဒီจ่ามายีวงยีฐานะရဲ့วนันนี่ตันตมายียาကြီးအခုဆိုလို့ရှိရင်ဒီနောက်ပိုင်းမှာဆိုလို့ရှိရင်အခုနံပါတ်5ဖြေショတ်ပေးလိုက်တဲ့အแทမှာဆိုလို့ရှိရင်ဒီထန်းแหนငံသားเนี่ยအိမ်အောင်จ่าတယ်နိုင်ငံยาทาကြီးအပါဝင်ไอ้ထန်းแหนငံဝင်လာလုရတယ်ဆိုပြီးတော့เคショတ်တဲ့แท้မှာပေါ့เนาะဟုတ်ကဲ့အဲ့ဒါတွေအပါဝင်ဝင်လာကြတယ်ဒီတော့ ကူရခါကျွန်တော်တို့အေးအေးဆေးဆေးနဲ့နေလာခဲ့တာရက်ပေါင်း40ကြော်ပေါ့နော်၉ဆယောဂါကိုစိတ်အေးအေးလေးနဲ့ကျွန်တော်တို့နေလာခဲ့တာအခုတော့တခါပြန်လဲပြီးပူပြင်းကြောက်ကြရတော့မယ်အဓိကကတော့အခုကျွန်တော်တို့ကျားမကြီးဝန်ကြီးဌာနကနေပြီးတော့သတိပေးထားတာကတော့ဗန်ကောက်မြို့ရဲရေကြောင်းမြို့ရဲဒီနှစ်မြို့ပေါ့အဓိကထားပြီးတော့အနေရရှိတယ်ဆိုပြီးတော့ညင်ညာတာကိုတွေးရတယ်အခုဆိုရင်အွန်လိုင်းထဲမှာပေါ့နော်ကျွန်တော်တို့ဒီဒီသတင်းဌာနတွေထဲမှာလည်းတော်တော်များများတွေကနေပြီးတော့ဒီကိစ္စကိုပဲရည်လိုက်ကြတယ်ဒီကိစ္စကိုပဲအဓိကထားပြီးပြောလိုက်ကြပါပါ ဟုတ်ဒီရောထိုင်းနိုင်ငံထဲမှာပေါ့ဒီအေးဘော်ကာလာထဲမှာဒီအေးဘော်ဂျင်ညာကျက်ထဲမှာပေါ့နော်အေးဘော်ဥပဒေကိုသူတို့ထုတ်သုံးထားတဲ့အထဲမှာဒီဆက်တဖွဲ့ပေါ့နော်လူအဖွဲ့ဆက်တဖွဲ့ရှိပါတယ်သူတို့လူငိန်ချမ်းတော်ဝင်ပြေးကြတယ်သွားလာပိုင်ခွင့်ပေါ့နော်အခုတော့တန်တမန်ကြီးရတယ်မှာအပါဝင်ပေါ့အခုတော့ဒီထဲမှာတယောက်ကကုဆေယောဂါဖြစ်သွားပြီဆိုတဲ့အခါကြတော့နော်ကုဆေယောဂါခံနေရတဲ့လူတွေထဲမှာပါနေပြီဆိုတဲ့အခါကြတော့ဆိုလိုတာကဒီယောဂါကိုသူကမဖော်ပြသေးဘူးထိုင်းနိုင်ငံကိုရောက်လာတဲ့အခါမှာဒါဗိမဲ့ ไอ้เฉิงคามาเปลี่ยนกันนี่ดี300เยนนี่ลงมาปะเนาะที่ลงเกะ300เยนนี่ลงก็นี่ปิ๊ดเปลี่ยนกันนี่มาอติชากูซิเสียละไอ้คามาอภิธีตีอ่ะบะเนี่ยนี่มาเลยสรุป700เยนตะนียูนี่นี่มาอภิธีตีอ่ะบะอภิธีตีได้คาจารอท้ายเนกานเนี่ยเราๆอ่ะกูเอาตะคาปูบินต่องจาผีอ่ะเปียนมาบิไอ้เฉิงนี่ดีกาวโหเราๆช่วยเปียงเอาตะมานี่อ่ะท้ายเนกานก็บรอဝင်หล่ามั้ยเลเบรอเปลี่ยนဝင်หล่าย่ะมั้ยเลเบเฉิงหลอหล่าย่ะมั้ยเลสรุปแล้วตะนีตะนีกูเสยโยกา ပြေပေါ်နေတဲ့လူတွေရဲ့ကြီးညာကြတဲ့မှာကြီးပြီးတော့အော်ဝန်းလေးတာလို့အဒီနေ့ကုစက်ယောဂာဖြစ်တဲ့လူကမရှိသေးဘူးကြီးနေရထိပြီးကောင်းလိုက်ပြီးတီဗီနဲ့ဖြေလျှော့လာပြီးဟိုတယ်ဒီဖွင့်လာပြီးကုန်တိုက်ဒီဖွင့်လာပြီးဆိုတော့ဝန်းတာဈေးဈေးဖြစ်နေရတဲ့အချိန်ခါလေးမှာဒီတင်းစိုးကြီးရကျွန်တော်တို့ရှားသေးရပါတယ်အခုစရင်ကြီးလိုက်ပါဖဲ LINE မှာမဆိုတီလီဗီရှင်းကိုဖွင့်ပြီးတော့ကြီးလိုက်ပါတင်းကြီးညာပြီးဆိုတာနဲ့ဒီနေ့လဲပဲသူတို့ဒီထိုင်းနိုင်ငံမှာစမိုက်ဝင်ကြီးဌာနနဲ့အရေးပေါ်နဲ့တကယ်အရေးကြီးအစီအွေတက်ခုလောက်ပါလိမ့်မယ်ပြီးတော့ဒီနေ့လယ်ပိုင်းမှာပဲ7တိုင်ခွဲလောက်လားဗောနော်ဟုတ်ကဲ့စမိုက်ဝင်ကြီးဌာနကြီးဒီက အဆင့်ပြန်လဲထပ်မှန်ပြီးတော့ပြင်ညာပါလိုက်မယ်ဒါကတဲ့ရင်โซပေါ့နော်တရင်โซပါတရင်ကောင်းတော့မဟုတ်ပါဘူးဒါအဆိုပဲဒီတော့အခုဆိုလို့ရှိရင်တော့ထိုင်းနိုင်ငံမှာကတော့သူတို့ရဲ့အခုဆိုရင်ဝင်လာတဲ့လူတွေက30နဲ့တစ်ယောက်ဒီတန်တမကြီးနဲ့စစ်တားဣဒစ်စစ်တားတွေအပေါဝင်ပေါ့နော်အဲ့ဒီဝင်လာတဲ့လူတွေထဲမှာသူတို့ဘယ်လိုလမ်းကြောင်းကသွားတယ်ဘယ်ကိုသွားကြလဲဘယ်ဌာနကိုသွားကြလဲကုန်တက်ကို၄နိုင်လောက်ထွက်ခဲ့တယ်အဲ့ဒီကုန်တိုက်ထဲမှာရှိတဲ့လူတွေကဘာတွေသွားဝဲခဲ့လဲဘယ်လမ်းကြောင်းကနေသွားလဲဆိုတာသူတို့ CCTV နဲ့တကွသူတို့အကြီးအကျယ်ကိုသမိုင်းကိုပြန်လိုက်တာပေါ့နော်ခရီးသမိုင်းကိုပြန်လိုက်တယ် ပြန်လိုက်ပြီးတော့ကြည်နေတယ်အခုသွားလို့ရှိရင်တော့ကျွန်တော်တို့နေရာမှာရှိတဲ့စာနေချောင်းနေရာတော့ကလေးလေးတွေပေါ့နော်စာနေချောင်းနေရာတော့အားလုံးကိုပိတ်လိုက်တဲ့သဘောမျိုးရှိသွားပါပြီပိတ်လိုက်ပြီးပြီသူတို့တကယ်ကိုဟိုတကယ်မမလေးပြန်လဲဆုံရမယ်ဆောင်ကြွမယ်ဆိုတာဥရောသူတို့ကြီးညာထားတာဖြစ်ပါလေเนาะအခုတကယ်တကယ်အလုပ်သမားကျွန်တော်တို့ရှေ့ပြန်အလုပ်သမားအမျိုးဒီအနေနဲ့နည်းနည်းလေးညောင်တီးကိုလဲစာလေးခွံစာကိုလဲနားထောင်ဖို့အတွက်ကတော့လိုအပ်ပါလေเนาะဘာကြောက်လဲဆိုတော့ကျွန်တော်တို့เนี่ยတတ်ဆိုင်ငယ်ကြည့်ဗျာ ထိုင်းနိုင်ငံမှာကျွန်တော်အလုလားလုတဲ့ခါကျနော်ထိုင်းနိုင်ငံကြီးကချင်းနေကောင်းမှကျွန်တော်တို့လည်းနေဖို့ထိုင်ဖို့ခြောက်မဲနေဖို့ထိုင်ဖို့အဆင်ပြေမဲအလုလုဖို့အတွက်အဆင်ပြေမဲထိုင်းနိုင်ငံကြီးကကြက်တေးလိုက်ရင်ကျွန်တော်တို့အတွက်ဘာမှလှုပ်ရှားမှမလေးမြန်မာနိုင်ငံမှာလည်းအလုအကန်တဲ့အဆင်မပြေသေးတဲ့ခါကျတော့ကျွန်တော်တို့မှခိုးနာစီဟာဆိုလို့ကျွန်တော်တို့ထိုင်းနိုင်ငံပဲရှိတယ်။နှီးနာနာဆိုလို့တွားလာတာလဲလွယ်တယ်ကိုယ့်ရဲ့အိမ်နီးချင်းနိုင်ငံလဲဖြစ်တဲ့အတွက်ကြောင့်ထိုင်းနိုင်ငံကြီးကတကယ်တော့ပြောလိုက်မှဆိုကျွန်တော်တို့ဒုတိယအေယူလဲပြောလို့ရရဲ့ကျွန်တော်နေဖို့အတွက်စားဖို့အတွက်အလုလုဖို့အတွက်တော့ဘောင်းပဆက်လေးရရင်မြန်မာနိုင်ငံကိုလှုပ်လှုပ်နေပို့ဆောင်နိုင်ဖို့အတွက်ဘလို့နှီးနေပဲဖြစ်ဖြစ် အာကျွန်တော်တို့ရဒုတိယနိုင်ငံတို့လဲပြောလို့ရရပြအကောင့်နဲ့ဘက်ကကြည့်မယ်ဆိုရင်ဗောနော်အစိုးရမြန်မာနိုင်ငံနဲ့ကြည့်ရင်တော့ကျွန်တော်လက်မပြောတတ်ဘူးဒါအတော့ကျွန်တော်ညလုံနေကြည့်မယ်ဆိုရင်ဒါကိုကွန်ပြောမှာစင်ရနေဆိုဩကိုမြန်မာနိုင်ငံအဆင်မပြေတည်ဘူးဆိုတော့ဒီနိုင်ငံကိုပြေးလာတယ်ထိုင်းနိုင်ငံပြေးလာတယ်အဆင်မပြေတာပဲထားအောင်ကိုနိုင်ငံနဲ့နည်းနည်းစာမယ်လို့တော့ပြင်ပြီတော့ပဲလာကြတာပါပဲပါတယ်ဆိုတာပြောတာကကျွန်တော်တို့လှုပ်အားကနဲ့လှုပ်လှုပ်တာကိုပြောတာနော်နေရေးထိုင်ရေးစားရေးတောက်ရေးကိုပြောတာမဟုတ်ဘူးနော်အဲ့ဒီမျိုးတွေနေဖြစ်တဲ့ခါကြတော့အခုကြာတော့ဘာဖြစ်သွားပြန်ပြီးလဲထိုင်းနိုင်ငံရတဲ့ခါကျွန်တော်တို့ကြ ကြောက်ရတဲ့သားထိတ်လန့်နေဖြစ်နေအောင်ပဲကိုကိုကိုကာကွယ်နာတော့အခုအခုဒီနေ့ဒီချိန်ပြကျွန်တော်တို့သွားလိုက်ရင်တော့အငြင်းမ်းမယ်အဲကျွန်တော်နှာခေါင်းပိတ်လေးတွေတတ်တယ်နော်ဒီနေ့တတ်တယ်တတ်နေကြတာပဲဒါအငြင်းတတ်နေကြတယ်အဲတို့ချက်မှတ်ထားတဲ့စီမင်းစီကမ်းတိုင်းကျွန်တော်လှုပ်ဆောင်ကြတယ်နော်ဒီတော့တိအောင်အောင်တချို့နေရာမတိဘူးမနဲ့ပိုင်းသွားတယ်ညနေတိုင်းပြန်တယ်မနဲ့ပိုင်းသွားတယ်ညနေပိုင်းပြန်တယ်ဘာတဲ့ရင်းကိုလည်းမကြည့်ရဘူးဘာတဲ့ရင်းရမယ်မတိတဲ့ခါကျတော့မတိတာမတိတာအကြောင်းမဟုတ်ဘူးဒီကြားထဲချုံးနာကျွန်တော်ပြောသေးလို့ပေါ့ညောင်ဒီကိုပဲစားနေတယ်လေးခွာစာလေးလာမိဝိုင်းဘုတ်ကနေအသက်သိဆုံးသွားနိုင်တယ်ဒုက္ခရောက်သွားနိုင်တယ်ဆိုတာကိုမမေ့ကြပါနဲ့ လုလုတာကြတယ်လုတာကိုနဲ့ဆိုင်တဲ့တရင်လေးကြီးကိုတည်တည်တိထိုက်တဲ့တရင်လေးကိုတော့အဲဒါကိုလိုက်ကြည့်ဖို့တော့လိုအပ်ပါလေ။နော်။ဟုတ်ကဲ့ထားပါတော့ဒါကအေဂျီကနေပြီးတော့ဒါ <th> ကိုဝင်လိုက်တဲ့အထဲမှာယောဂ90ခန်းလုပ်ပြီးတော့ပါတဲ့အတွက်ကြောင့်ဒါကကျမ်းမယဉ်ဝင်ကြီးဌာနရဲ့သူနိုင်ငံတော်လူကြီးမင်းတွေအားလုံးတဲ့သူ <th> နိုင်ငံမှာနေထိုင်ကြတဲ့ကျွန်တော်တို့ရှေ့ပြောင်းအုပ်ထမားတွေအပါအဝင် <th> နိုင်ငံသားတွေအားလုံးလည်းကြောက်ရတော့မယ်လန့်ရတော့မယ်အထိတ်တလန့်ဖြစ်နေရတော့မယ်ဆိုတာကို nabla ပြောချင်းဖြစ်ပါလေ။နံပါတ်1သတင်းစိုး နမနေဒရင်းိုးချောကျွန်တော်တို့အခုဒီနိုင်ငံခြားနေပြတဲ့တနမာရေးရနေပတ်သက်ပြီးဒီ EJ စစ်သားတွေဝင်လာတာဒါပြီးသွားပြီတပိုင်းဒီဌာနကတခါကျွန်တော်တို့အခုနေဇက်ကနေပြီးတော့ခိုးပြီးတော့ဝင်လာတဲ့ကျွန်တော်တို့ရွှေပြောင်လို့တမားကမ္ဘောဒီးယားတွေရှိတယ်မြန်မာလေးရှိမယ်နော်လာအိုတွေရှိရင်ရှိမယ်ရှိတယ်အဲ့တော့ခိုးဝင်လာတဲ့လူတွေထဲကနေပြီးတော့ကိုယ့်နိုင်ငံမှာကာတဲ့ယောဂကုဆက်ခံထားရတဲ့လူတွေလည်းရှိနေတဲ့အခါကျတော့ဒီတော့ထိုင်းနိုင်ငံမှာတို့တွေကဘယ်သူတွေပဲလာလာတို့နိုင်ငံကုန်းလာတဲ့လူတွေမှန်တယ်မရတော့တို့ကြောက်နေကြမှာပဲတို့လန့်နေကြမှာပဲအထိတ်တလန့်ဖြစ်နေကြမှာပဲဆိုတာကိုတော့ဒါကျွန်တော်တို့ကိုချင်းစာလို့ရတယ်အခုဆိုရင်တို့နိုင်ငံကြီးရတဲ့ခါးကလည်း နိုင်ငံရဲ့စီဝါကြီးအဆောက်အုံလုခံပြီးတော့နိုင်ငံသားနေလာလည်မဲ့အလင်ပတ်သမားတွေကိုပိတ်ဆို့ထားတယ်နော်တောင်းလာဘုအတွက်နဲ့ပတ်သက်ပြီးတော့အခုလုံးပိတ်ဆို့ထားတယ်နော်သူတို့ကနေပြီးတော့နိုင်ငံတော်ရဲ့ပတ်စံတွေကနေပြီးတော့ကပားရံပုံဝေးတဲ့ပတ်စံတွေကိုချီငှားပြီးတော့တောင်းမှာသူတို့ကနိုင်ငံသားတွေကိုအဆင်ပြေအောင်စားနပ်ရိတ်ခန့်နဲ့ပတ်သက်ပြီးတော့ထောက်ပံ့ပေးနေတာကိုလေအားလုံးတွေးနေကြတာတွေးနေရတဲ့အတိုင်းပဲဖြစ်ပါတယ်ဒီတော့ကျွန်တော်တို့ရွှေပြောင်းလို့တူမားတွေကမြန်မာနိုင်ငံကနေပြီးတော့အခုထိုင်းကိုလမ်းမဖွင့်တဲ့အခါကျတော့ခိုးခိုးပြီးဝင်လာလေဗျာလမ်းမဖွင့်တော့ခိုးပြီးဝင်လာခိုးပြီးဝင်လာတပန်းနေ ไพนอเปลี่ยนโบเลยไอ้โหคูบี้ဝင်လာတဲ့လူတွေကိုဘလို့မြင်မလဲတို့တွေอ่ะအဲ့တော့ယောဂာကုစားခြင်းမရှိခရတိန်ခံရမရှိဘူးခိုးပြီးဝင်လာတယ်လीခိုးပြီးဝင်လာတော့အထိုင်နေកောင်ရောက်တော့တို့နိုင်ငံကလူတွေကိုဒုက္ခလာပေးတာမျိုးများဖြစ်နေမလားငောတဲ့သူ့တော့အဒီဒီဒီယောဂာကြီးอ่ะဗာလဲဆိုတော့တစ်ခါလေးကြာရင်သူလက္ခဏာမပြအောင်ဗျာချောင်းနေမဆိုးဘူးနာလည်းမဆိုးဘူးကိုယ်လည်းမပူပယ်နေလည်းဖြစ်နေတယ်လူတွေရှိတယ်အဲ့တော့စိတ်ချမှုမရှိဘူးဗောနော်ပြောရမှာစိုးလို့ရှိနေတာဒီတော့ရှေ့ပြောင်းအလုပ်သွားမားတို့ရေ यो ဖြစ်နိုင်မယ်ဆိုရင်ခိုးလန်းကပြီးတော့မလာကြပါနဲ့ ông ล่ะဗျာမတော်လို့ nhá ခိုးပြီးတော့လာကြတာပဲထား ông အခုဆိုရင်ကြည့်ထိုင်းတဲ क क ့ခါမှာကျိုင်းရီမကြီးဝင်းကြီးထဏာတော့တို့အတိကြတွတ်ထားတာကဒုတိယအခေါက်ပြန်လာလိမ့်မယ်တဲ့ဒီယောဂါကြီးဒီပိုင်းကပိုးရဒုတိယတစ်ခေါက်ပြန်လာရင်အကျိန့်နေကိုရှင်တော်ရမယ်ဆိုတာကိုလည်းပဲတကယ်ကျမ်းမကြီးပြညာရှင်ကြီးနေပြီးတော့သုံးသက်ထားတာကိုလည်းတွေးနေရပါလေအဲ့တော့ထိုင်းကိုလာပြီးဆိုလို့ရှိရင်အန်ဒီကင်းပြီလို့မထင်ကြပါနဲ့ ông ထိုင်နေကောင်ကလည်းအန်ဒီမကင်းသေးဘူးအခုအန်ဒီမကင်းတဲ့အနေထိုင်မျိုးပြောင်းရောက်လာပြန်ပြီတပြေးပြေးနဲ့ဒါရောတည်ရလားအဲ့တော့ထိုင်နေကောင်ကဒိန်ကရောဂါကြီးကကိုယ်ဆက်လာပြီးရောဂါကြီးကဒိန်နေဖြစ်လာတဲ့ခါကျဗမာပြည်အဆုံးပြေးကြတယ်ဟာဆင်းပြေးလိုက်ကြတာပြေးပြေးဆင်းသွားတာတခုပြန်တက်လို့မရဘူးပြန်တက်လို့မရတော့တက်လို့ရအောင်လုပ်ပေးမအောင်ဂိတ်တွေဖွင့်ပါအောင်လှုပ်ပါအောင်ကိုကြီးကူညီမအောင်ဆရာကြီးတွေဆရာသမားတွေလှုပ်ပါအောင်ခဲပါအောင်ဖြစ်လာပြန်ပြီအဲ့တော့ထိုင်နေကောင်မနေနေချင်နေကောင်လည်းထိုင်နေကောင်ကိုပြေးလာတယ်ထိုင်နေကောင်အချိန်မကောင်တော့ပြန်ရင်တခါမြန်မာပြည်ကိုပြန်ပြေးမယ်ဆိုရင် แกจีเลยเนาะตีๆอย่าไปสิ้นซ้านเนาะดาဒီခေတ်ဒီချိန်ဒီကိတ်ကဖွင့်တေးတာမဟုတ်ဘူးဖွင့်ပြီးဆိုရင်เราတော့วอกันแซงชะทัวร์ดาပဲဖွင့်ပြီးဆိုရင်เราเนี่ยวอกันแป๊ตက်လာดาပဲเราတော့အမျိုးတွေอ่ะဘာဖြစ်လို့ဆိုတော့နိုင်ငံအားหนีရေလीကိုအိမ်လူမျိုးဖြစ်နေတယ်ကျွန်တော်ပြောသလိုပဲထိုင်းနိုင်ငံကြီးကကိုအိမ်လူမျိုးတွေဖြစ်နေတယ်เนาะအားထိုင်းနိုင်ငံချင်းနေកောင်းရေထိုင်းနိုင်ငံလာမယ်ညောင်နိုင်ငံချင်းနေកောင်းရေမြန်မာနိုင်ငံပြန်မယ်เนาะဒီနှနိုင်ငံကကိုနိုင်ငံလူလူဘူးဖြစ်နေတာ အဲ့တော့ကိုနေငံလိုဖြစ်နေတဲ့ခါကျတော့ဒီတော့ဘလိုပဲဖြစ်ဖြစ်ဗျာဒီတိုင်းနဲ့နိုင်ငံကြီးအချိန်ကြီးကောင်းတာကိုပဲကျွန်တော်တို့မြင်နေတယ်အချိန်ကြီးကောင်းတယ်စီးပွားရေးကောင်းတယ်တိုင်းနိုင်ငံကြီးတိုးတက်လာရင်ကျွန်တော်တို့အလုပ်လာလုပ်စားလို့ရအောင်နီးနီးနားနားဒီနေ့ပြန်ရင်မနက်ဖြန်ရောက်ပြီးဒီနေ့ပြန်ရင်ဒီနေ့ရောက်ပြီးမြန်မာနိုင်ငံကြီးကနီးနီးနားနားအင်ဂျင်ကြီးနိုင်ငံဆိုတော့လက်တွဲမှုတွေတချို့သောနေရာတွေကပေးရတယ်တချို့သောနေရာတွေမှာအကောင့်မြင်တဲ့စိတ်ဓာတ်နဲ့အကောင့်မြင်တဲ့မြက်လုံးနေတယ်နဲ့ကြိယာရတယ်ဗျဒါတွေကအခါဒီလိုပေါ့နော်နေရာကနေရာအနှံ့မှာအစိုးရမြင်ဝါဒနဲ့အစိုးရကြီးပဲလိုက်မြင်နေလို့လည်းမရဘူး ပြန်ကြည့်ရမှာဩကိုနိုင်ငံမှာတော့မဘလူးချီနေရှိနေတယ်အာလူများနိုင်ငံမှာတော့ရှိမှာပေါ့အဲသူတို့နိုင်ငံသားတွေလည်းလူများနိုင်ငံမှာအလုပ်သွားလုပ်ရနေထိုင်တာပြီးခေနေပြီးနေထိုင်တာတွေ့ရဒါဟာတော့ရှိတာပဲသူတို့မှာလေအဲ့တော့ပြန်ပြီးတော့ကြည့်ရတဲ့သုံးသပ်ရတဲ့စကားတော့ပြောတော့မယ်နောက်တခုခုပြောတော့မယ်ဆိုရင်ပြန်ပြီးတော့သုံးသပ်ရတဲ့မှားလားမှန်လားဆိုတာပေါ့နော်ကဲဒီတော့တကင်းစိုးတွေတော့ပြီးတော့မယ်เนาะတကင်းကောင်းတွေလာတော့မယ်ကျွန်တော်ပြောရတဲ့ခေါင်းစဉ်ကတကင်းစိုးနဲ့တကင်းကောင်းเนาะ အပြင်တရင်စိ <trees> smoking, ု really? းရတော့ခုနကကျွန်တော်ပြောသလိုပဲထိုင်းနိုင်ငံကိုခိုးကြောင်ခိုးပွနဲ့ဝင်လာပါနဲ့အခုလည်းထပ်မှန်ပြီးလက်မှတ်ထားပါပြီအဲ့ဒီခိုးဝင်လာတဲ့လူတွေကနေပြီးတော့အခုတို့ကအပေါ်ကလူကြီးတွေကတိတ်သွားပြီးတော့နောက်ပိုင်းမှာအခုထိုင်းမှာလည်းမတရားအကြီးအကျယ်ကိုလိုက်ဖမ်းနေပြီလိုက်ဖမ်းနေပြီဒီကြမ်းထဲမှာတို့ခိုးဝင်တာပြဿနာမရှိဘူးခိုးဝင်လာတဲ့လူတွေကိုဒီထိုင်းမှာရှိတဲ့လူတွေကတို့မဖမ်းပြဘူးဆိုရင်တော့အပြင်ကဝင်လာတဲ့လူကဝင်နေမှာပေါ့အဲ့တော့ဒီထိုင်းနိုင်ငံမှာရှိနေတဲ့လူတွေကိုတို့ကလိုက်ဖမ်းပြပြီဖမ်းပြတဲ့ခါကျတော့အဲ့ဒီအဖမ်းခံရတဲ့လူတွေကဒုက္ခရောက်ပြီ ไอ้ดะพังกันลูกดุกขายเอาได้ลูกดูเมียนไปรอเมียนในงานไปรอไทในงานตัวละกองกัมพูเรียนี่ตัวละกองลาวนี่ตัวพวกตู้เดี๋ยวไม่เว็นเยรอกฮ่าไทมาเลยพังนี่บาละซอรอตูพวกพังပြย่ะดิไทในงานมาพังပြย่ะดิเจ้ายังบ่ะผิดเลยซอรอเมียนในงานอ่ะลูกนี่วินลามาจอกตู้โคบิวนลามาจอกลูกลูกจนต้องจับบ่ะดิกิโลมันพังပြบู่ดิลูกมันวินลาไปรอเอาหล่าเลุ้นในเเส้เนียะปုံมันบ่ะติดลูกวะเปลี่ยนไปเลุ้นยောင်းนี่แมะซูยไอ้ลูกเนซักกันนี่ไปรอโคบิวนลาจะลูกชิงยไทในงานย่ะบ่ะผิดตัวไหนเลย နော်ဒီယောဂါကြီးကဘာလို့ပြတ်နှက်လွယ်လဲဆိုတော့တည်နေတဲ့အတိုင်းပဲအဲ့ဒါကြောင့်မလို့တို့တွေကအခုဆိုရင်တို့လှုပ်လို့လှုပ်လာခဲ့တာနှလား၃လ၄လတော့ပြီတော့မယ်ဆိုတဲ့အခါတော့တို့တွေအရှုံးခံပြီးတော့တို့ဒုက္ခဒုက္ခနဲ့တို့ကြိုးပမ်းလာခဲ့တာအခုတော့အချိန်၄ခုကိုယောဂါမှခုကတော့နိုင်ငံခြားကနေပြီးတော့လာပြီးတော့ဒီယောဂါကုဆတဲ့လူကဝင်ရောက်ပြီးတော့လာရောက်တဲကိုသွားနေလာရောက်လဲထိုင်နေကောင်ငွေရောက်သွားရယ်ဆိုတာနဲ့အမြတ်အခုတခါရှေ့ပြောင်းအုပ်သမားတွေကလည်းပဲနယ်ဆက်ကြိုင်ပြီးခိုးဝင်လာတဲ့အခါကျတော့ဒီအချိန်မှာဗာရီဖြစ်ပြီလဲတရင်ကောင်ကြားရောက်မယ်ကြားရောက်မယ်ဆိုတဲ့အချိန်၄ထ တရင်းစိုးကအရင်ကြားလိုက်ရရကုတရင်းစိုးကအရင်ကြားလိုက်ရဘာเจ้าလဲထိုင်းနိုင်ငံအချိန်နေကောင်းလိုက်ရင်တို့မဖွင့်ကျင်ပဲနေပါမလားတို့နိုင်ငံကအရှုံးကြီးပေါ်နေပြီးတော့ထိုင်းနိုင်ငံကအကြွေးတင်ခံပြီးတော့ဒီလူမျိုးနိုင်ငံကိုတို့ပိုက်ထားတာတို့လူကျင်ပါမလားဘာသူမဆိုဖွင့်ကျင်နေတာပဲဒါပေမဲ့အမေရိကန်တွေမှာဘရာဇီးတွေမှာအခုနိုင်ငံချားမှတိတိအတည့်ရက်ထဲကိုမနေ့ကတော့ဆိုတော့တည့်ရက်ထဲကိုလူအယောက်၅သိန်းအခုဆက်ခံလိုက်ရတယ်ဆိုတာဒီယောဂါကြီးဖြစ်ပေါ်လာတဲ့အချိန်ကနေစပြီးတော့မနေ့ကအကြီးမားဆုံးလူ၅သိန်းကျော်ကျော်အခုဆက်ခံလိုက်ရတယ်ဆိုတော့ဗျာတွေ့ကြည့်လိုက်စမ်း တိ <OR> example, so He no ုင်းငံမှာတော့โอเคမြန်မာနိုင်ငံမှာတော့โอเคနည်းနည်းလေးပဲပါပါလေးပဲဖြစ်သေးတယ်အဲ့တော့ပမာလေးစုတာအထင်သေးလို့မရဘူးဒီဟာရဒီရောကရရဒိန်ထောင်းဆိုလို့တားပြီးတော့တခါလေအမလေးအချင်းကြီးတကုတ်ကိုဆိုးရွားလာမယ်ဆိုရင်ဘာနေဖြစ် lambda လေကျွန်တော်တို့အချင်းကြီးပိုဆိုးသွားလိုက်မယ်ဟောပြီနော်ဒီတော့ကျွန်တော်အနေနဲ့ပြောချင်တာကတော့โอเคနေဆက်ကနေပဲဝင်လာကြပါနဲ့မမကကလမ်းကြောင်းလေးဖွင့်ပြတဲ့ခါကြမှာဝင်လာပါလို့ဒါလေးကိုတော့ကျွန်တော်ဒီ live ဘွာနေပြီးတော့ကြည့်နေတဲ့လူတွေအားလုံးကိုကျွန်တော်တောက်ခန့်အပ်ပါရဲ နောက်ကြမှာကြားကြလို့ရှင်ကြီးကိုရှင်ကြီးကကြားတဲ့ဆိုလိုတဲ့ပုံစံမျိုးမြန်မာနိုင်ငံကနေဥစ္စာချီနေတဲ့ကြားကြောက်တလန့်ရှိနေစီဝိုင်းချင်းတွေမှာကောင်းတော့ထိုင်းနိုင်ငံပြေးလာရပါတယ်ထိုင်းနိုင်ငံကိုရောက်ကံမှအမလီဒုက္ခပဲအချင်းကြီးနောက်တစ်ခေါက်ပြန်လာပြီးဆိုရင်ပြန်စင်စားကြည့်နော်ပြန်တွေးနော်ဒါကမတွေးမိပဲမหนีကြပါနဲ့တွေးပြအောင်တွေးပါစဉ်းစားပြအောင်စဉ်းစားပါအချင်းကြီးဆိုတာအချိန်မရွေးဖြစ်လာနိုင်တယ်နည်းနည်းလေးပော့ဆတာရတယ်နည်းနည်းလေးချော်သွားတာနဲ့ဒိန်းကလေးတခါလေးအဲ့လိုမျိုးလေးဖြစ်နိုင်တယ်ဒါကြောင့်နည်းနည်းညင်ညင်လေးနေပါနော်မြန်မာနိုင်ငံကလည်းထိုင်းပဲထိုင်းနိုင်ငံလည်းမြန်မာနိုင်ငံပဲ ဒီနှစ်နိုင်ငံနီးစပ်နေတဲ့အခါကျတော့ကြိုက်တဲ့ချိန်ဝင်တယ်ပြောင်းနေဖွင့်နေတယ်ဝင်လို့ရပြီပြောင်းနေဖွင့်နေပြောင်းလို့ရပြီဘာမှခက်တာမဟုတ်ဒီတော့တတိတွေနဲ့စဉ်းစားဆင်ကြည့်ပြီးတော့နားထောင်ပါသုံးသပ်ပါစဉ်းစားပါဆိုတာကိုကျွန်တော်အမုန်းခံပြီးတော့တင်ဆက်လေရပါတယ်ဗျာဒီသတင်းဒီသတင်းဆိုဟုတ်ပြီเนาะကဲနံပါတ်2သတင်းကောင်းတော့ထွားကြပြီဗျာသတင်းကောင်းကတော့ဘာလဲဆိုတဲ့အခါကျတော့တတော်တတိနေကြားနေရတာဗောနော်လွန်ခဲ့တဲ့7ရက်နေ့တုန်းကအဲ့တဲ့7ရက်နေ့လိုကနေပြီးတော့ကျွန်တော်တို့ဒီမြောက်တွေပေါ့နော်ကာမြို့တော်ဝန်ခရိုင်မှုတွေကနေပြီးတော့ထိုင်နေခံ ဝန်ဏီဘို့เนาะထိုင်းနိုင်ငံဘက်ကနေပြီးတော့အစီအွေတစ်ခုကိုလုပ်မယ်ဆိုပြီးတော့ကန့်လန်းလာတာဗော။ဘာလဲဆိုတော့ကျွန်တော်တို့နေဆက်ဂိတ်ကိုဖွင့်ဖို့ရေးဟိုအစီအွေလောက်ကြာမယ်ဗော။เนาะအဲ့လိုသတင်းတွေကတက်လာတယ်။ထိုင်းသတင်းတွေလည်းတက်လာမြန်မာသတင်းတွေလည်းတက်လာတယ်။ဒီတော့အဲ့ဒီသတင်းတက်လာတာက၁၇နှစ်လုံးကဗောเนาะအဲ့မှာအစီအွေတစ်ခုလုပ်မယ်လို့တက်လာတယ်။ဒါပေမဲ့အခုအချိန်နေဆိုတာမှទីသွားတဲ့အချိန်ကတော့ဗဟန်ညနေလဲဆိုတော့၁၂ရက်နေတုံးက ခုနကကျွန်တော်ပြောတဲ့အေးစေသားလေးကိုဝင်လာတယ်အန္တမန်ကြီးကဝင်လာတဲ့လူတွေကနေပြီးတော့ယောဂကူးဆက်တဲ့လူတွေကလာပြီးတော့ထိုင်နေကြမှလာရောက်နေထိုင်သွားတယ်ဆိုတော့သူ့ရဲ့난ချောင်းကိုပြန်လိုက်ရမှာတဲ့ဒီတော့ဒီအခြေအနေတွေကဆုတ်သွားနိုင်သလားအဲ့ဒီအခြေအနေဒီအစီအွေကတော့အစီအွေလောက်တာကတော့လောက်တာပေါ့အဲ့တော့နေဇက်ကိတ်ကြီးဖြွင့်ဖို့အတွက်ကိုရောဒီထိုင်နေကအခြေအနေဒီယောဂကလည်းပတ်သက်ပြီးတော့ရောဒါတွေကိုကျွန်တော်တို့နေဇက်ကိတ်ကြီးအပြန်ဖြွင့်မဲ့အခြေအနေကိုထိခိုက်နိုင်သလားပြန်ပြီးတော့ကျွန်တော်တို့သုံးသပ်ရတော့မယ် တကယ်လို့များထိုင်းနိုင်ငံကြီးအချိနီးကလုံးဝကောင်းနေတယ်ဆိုရင်တော့ကျွန်တော်တို့အခုနေဆာဖြွင့်ဖို့အတွက်ကိုအစည်းဝေးလေးလုပ်ရင်တော့လောက်ကောင်း။နှိမ့်နိုင်တယ်လောက်ကောင်း။နေဆာတွေဖြွင့်ချင်အောင်ဆိုရင်မြန်မာနိုင်ငံလည်းအဆင်ပြေတယ်။ထိုင်းနိုင်ငံလည်းအဆင်ပြေတယ်။ကောင်းတာပေါ့။ဒါမဲ့ဒီယောဂါကြီးကကလကလကြီးအခုတစ်ခါလာပြီးတော့ဘလိုပုံစံမျိုးလဲ။ပူပင်ကြောက်ကြဘလိုပြောမလဲ။စိုးရိမ်စရာလေးတွေဖြစ်လာတဲ့အခါကျတော့ဒီအစည်းဝေးကြီးအချိနီးကယောအဆင်ပြေပါသေးလို့ပဲကျွန်တော်ဆူတောင်းပေးပါလေ။ရှူတော့လို့တမားကြီးရေးပူစား။အလုပ်ကြီးရေးပူစား။နော်။ဟုတ်ကဲ့ဒါကြောင့်မို့လို့အဆင်ပြေပါသေးလို့ပဲကျွန်တော်ဆူတောင်းပေးပါလေ။နောက်တစ်ခုက နော်နေဆက်ကြီးများများဖွင့်ပါစေ။လူကြီးတွေကအစီအွေလောက်တော့မယ်။နော်ဒီတော့ဘယ်လိုဝေးဖြစ်ဖြစ်ထိုင်းနိုင်ငံရဲ့အခြေအနေအများဆုံးကောင်းလာပါစေ။ကျွန်တော်တို့လည်းနေဆက်တွေလည်းပုံမှန်လေးဖွင့်ပြီးတော့ထိုင်းနိုင်ငံလက်အခြေအနေကောင်းပါစေ။မြန်မာနိုင်ငံလက်အခြေအနေကောင်းပါစေ။ကဘာဟီးတစ်ခုလုံးလက်အခြေအနေကောင်းပါစေလို့ကျွန်တော်တို့စုတောင်းပေးတာကလွယ်ပြီးတော့ကိုကိုတိုင်းတို့ချမှတ်ထားတဲ့အတိုင်းဒီဘီယူ H OA တော့လောက်ကောင်း။ကျွန်တော်တို့ထိုင်းနိုင်ငံကအကြမ်းမရှိဝင်ခွင့်ထားနာတော့လောက်ကောင်း။မြန်မာနိုင်ငံကအကြမ်းမရှိဝင်ခွင့်ထားနာတော့လောက်ကောင်း။စီမံချမှတ်ထားတဲ့စီမီးစီကန်းကိုလိုက်နာဖို့အတွက်ကျွန်တော်တို့မှာတောင်းဆိုရှိပါတယ်။ ဘောလုံးကြီးတွေအမိတ်ကြလိုက်တဲ့ကျွန်တော်တို့ကလိုက်မနာဘူးလိုက်မလုပ်ဘူးဆိုရင်ဘာမှထူကြမှုရှိမှာမဟုတ်ပါဘူး။ဘာမှလည်းထူမှာမဟုတ်ပါဘူး။ဟောဒါကြောင့်မလို့ကျွန်တော်တို့ရဲ့တောင်ဝန်ကလိုက်ပြီးတော့အပေးရမယ်လိုက်ပြီးတော့တစ်ခါတည်းနေရနေပြီးတော့ကျွန်တော်တို့လိုက်လံပြီးတော့အစိုးရကိုကျွန်တော်တို့ကုညီပန့်ပို့ပေးရမယ်ဆိုတာဒီကိုအဲ့အစ်အစ်ဒီနေ့ကျွန်တော်တို့ရှိဖို့တော့လိုအပ်ပါတယ်။ဟုတ်ပြီနော်။နေ့စားပဲတော့ဖွင့်တော့မလဲဆိုတာကိုတော့ဒါကတော့ကျွန်တော်တို့စောင့်ကြည့်ရမှာဖြစ်ပါရဲ့။နောက်ပြီးတော့ရှိရင်လည်းကျွန်တော်ညီမနိုင်ငံမှာရှိတဲ့ရှေ့ပြောင်းလို့တမားရည်နဲ့တိုင်းကိုဝင်လိုက်ခြင်းနဲ့တိုင်းမှာရှိတဲ့လူတွေကလည်းမမမီးကိုပြောင်းခြင်းနဲ့ဒီယောဂါရှိနေတဲ့၍ကာလာပတ်လုံးကတော့၁၄ရက် အကဒါခဏရရနည်းပတ်တည်ရှိနေဦးမှာပဲ။နော်အဲ့တော့တကဘာလုံးအေဂျင့်ဖို့အတွက်ကုနေငန်းတစ်ခုတည်းအေဂျင့်လုံးမပြီးပါဘူး။နော်နေငန်းတော့တနင်ငံကကုနေငန်းကကိုယ်နေလို့မရဘူး။သူများနေငန်းနဲ့အင်ဂျင်နီယာနေငန်းနဲ့ကဘာနဲ့ဆက်သွယ်ပြီးမှနေရတဲ့အတွက်ကြောင့်ဒါကြောင့်မို့လို့လောက်သမားမျိုးလိုရေးနော်ခုနပြောတဲ့တင်းစိုးကိုလည်းတိထားဖို့အတွက်ကိုကျွန်တော်တည်ပြလိုက်သလိုတည်ရင်ကောင်းကတော့ခုနပြောတယ်လို့ပဲ။နယ်စားခက်ကြီးကတော့ เปนหมู่2ตัวโหลจีเนี่ยอซิวเวยกออกมาดิอซิวเวออมยินบาสิโหลเราไปแล้วสู่ตองไล่จักได้มั้ยพี่รู้สิ้นเราตะคูฤแทมไปแล้วตะเนียงก็แทมไปแล้วแท้จ้าจินน่ะก็4เนกกုံตัวเนี่ยพาสปอร์ตดิ MOU ดิเว้เพชๆเนาะนอกจากเน้นเลตินตาได้หลูดิเนาะนอกจากเราตะเท้ไม่ตูได้หลูดิเนาะพี่รู้สิ้นเราอะท่อทาสิแต่แม้อะโหลอกโหลอี้สงไม่ปี้ซีได้หลูดิ2ตัวก็รอไม่จ้ามีตะเนียงกองจ้าได้มั้ยโหลเราม่นเล่นทําบาดิจีน่าแจกโกเลยเว้เนเนลีไปสอบออกมาဖြစ်ပါတယ်เนาะดิรอบอล้วทุกมาမျိုးดิตะคูคู่ยกออกมาဆိုเนเนစဉ်းစားကြပါစဉ်းစဉ်း နော်စိတ်လေးအေးထားပြီးတော့အုတ်နှောက်ကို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 ပိုင်းတွေးခေါ်လေးနဲ့စဉ်းစားပြီးတော့လောက်ဆောင်ဖို့အတွက်ကိုပြောရင်ဒီနေ့စီဇင်လေးတွေကိုတင်းငန်းကောင်းကတော့ခုနကကျွန်တော်ပြောသလိုအနေအဆံအများဆုံးဖွင့်နိုင်အောင်ပြီးတော့အထောက်ထားလေးလည်းအများဆုံးနော်တက်တမ်းပြဆက်ဖို့အတွက်ကိုလည်းအခုဆိုရင်တင်းလာနေတဲ့နေစားပြီးတော့လုတ်ပေးနေပါပြီဒါပေမဲ့တို့တွေကဘယ်လိုပုံစံမျိုးတွေလဲဆိုတော့ကိုနေမြေလိုက်တို့လိုလုတ်ပေးနေပါပြီအရင်တော့လိုမျိုး one stop service ပုံစံမျိုးတွေလောက်တာမဟုတ်တဲမဲ့သူရဲ့ဌာနဌာနလိုက်လိုက်တော့တို့လိုလုတ်ပေးနေပြီဆိုတဲ့အကြောင်းလေးကိုပြောကြားရင်းနဲ့ဒီနေ့ဒီအစီအစဉ်လေးကိုဒီလောက်နေတယ်ပဲကျွန်တော်ညံ့နပြစီလောက်သမားလူတွေမပေါ့မဆကြပါနဲ့သတိလေးနေထိုင်ကြပါညောင် ဒီရင်လေးခွားတံကိုလည်းနားထောင်ကြပါလို့ကျွန်တော်နောက်ဆုံးပြောရင်းနဲ့ဒီအစီအစဉ်လေးကိုဒီလောက်နေနဲ့ကျွန်တော်ရန်နာပြစီတကယ်လို့ကျွန်တော်တင်ပြတဲ့သတင်းမျိုးကိုနေ့တိုင်းနဲ့ကြည့်ကြည့်နေရလို့ရှိရင်တော့ကျွန်တော်တို့မြန်မာလိုက်ပိစ်ကိုလည်းကျွန်တော်လိုက်လိုက် follow တွေလောက်ထားနိုင်တယ်လို့ကျွန်တော်ရဲ့ YouTube လိုက်နေရပါတော့ဆိုလိုဆိုင်မင်းတို့ YouTube Live Channel လေးကိုလည်းပဲ లై နဲ့ပြီးလို့ရှိရင်ကျွန်တော်တို့ဒီ subscribe လေးလောက်ပြီးတော့ခေါင်းတောင်းလေးကိုနှိပ်ပြီးတော့အားပေးနိုင်ပါပြီဗျာဆိုတာကြောင့်ဆိုတဲ့အကြောင်းပြောရင်းနဲ့ဒီနေ့အစီအစဉ်လေးကိုဒီလောက်နေနဲ့ပဲကျွန်တော်ရန်နာပြစီအ30တိပုံမှာကြင်လည်နေကြပုံတော့လူနတ်ပြန်မှာ เราอ่ะปอนตือก็ลองอารมณ์เสยแช่ฐานใจกูเย่แช่ฐานใจกูจะไหนได้ပါซิสุบิแล้วเจนเอาเยปิ๊กกระเดกู้ตัวอซุซุอารมณ์โหลโหเนี่ยดูป่ะเนาะจรเมตตาเอ่อเมตตาปูตได้ละยาป่ะยาอารมณ์มั้ยมิงลาวะเนาะโอเค